အားလုံးပဲမင်္ဂလာပါအင်းကြီးမြေ education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G5 သင်ယူအခန်း2ရဲ့ lesson 18ပဲဖြစ်ပါတယ်ဆရာတို့ပု္ပ္ပာနံပါတ်19လေးကိုဆက်လက်လေ့လာလိုက်ရအောင်ပါပု္ပ္ပာနံပါတ်19မှာအောက်ပါတို့ဤဒုတွေကိုရှာပါဒုတွေကိုရှာခိုင်းတာပဲဖြစ်ပါတယ်အရင်သင်ခန်းစာမှာလည်းဆရာတို့သင်ကြားပြီးသားပု္ပ္ပာတွေရှိပါတယ်ဒုတွေတန်ဖို့ရှာတဲ့အခါမှာပုံသင်နည်း2မျိုးရှိပါတယ်တောင်းမှန်စတူကန်တုံးဤဒုတွေရှာတဲ့ပုံသင်နည်းရှိတယ်ကုဘတုံးဤဒုတဲ့ရှာတဲ့ပုံတင်နည်းရှိပါတယ်ဆရာတို့ကပေးထားသောပုံကိုကြည့်ပြီးတော့တောင်းမှန်စတူကန်တုံးလားကုဘတုံးလားဆရာတို့ကခွဲခြားပြီးတော့အသုံးပြုပြရမှာပဲဖြစ်ပါတယ်ဆရာဒီနံပါတ်19ပု္ပ္ပာမှာပု္ပ္ပာခွဲ6ပုဒ်ရှိပါတယ်အဲ့ဒီ6ပုဒ်ထဲမှာဆရာနံပါတ်ကကြီးတွက်ပြပါမယ်နံပါတ်စာလုံးတွက်ပြပါမယ်ကျန်တဲ့ပု္ပ္ပာတွေကိုတော့ကိုယ်တိုင်တွက်ချက်ကြည့်ပါတွက်ဖို့ရာအတွက်လဲဆရာဒီသင်ခန်းစာရဲ့ခွန်မှန်မှာလင်လေးချပေးထားပါမယ်ဒါဆိုဆရာတို့နံပါတ်ကကြီးကြည့်လိုက်ရအောင်နံပါတ်ကကြီးမှာကဆရာတို့ကအလျားက9မီတာအနံက10မီတာအမြင့်က6မီတာအနားဆောင်တွေကြီးတဲ့အခါမှာအနားဆောင်တီဆရာတို့တူညီမှုမရှိပါဘူးဒါကြောင့်အနားဆောင်အားလုံးမညီသည့်အတွက်ပေးထားသောပုံသည်တောင်းမှန်စတူကန်တုံးပဲဖြစ်ပါတယ်ဒါကြောင့်ဆရာတို့အသုံးပြုရမယ့်ပုံသင်နည်းသည်တောင်းမှန်စတူကန်တုံးဤဒုတယ်ပဲဖြစ်ပါတယ်တောင်းမှန်စတူကန်တုံးဤဒုတယ်ကိုလိုချင်ရင်အလျားအမြောက်အနံအမြောက်အမြင့်ပဲဖြစ်ပါတယ်ဒါဆိုရင်ဆရာတို့အလျားတန်ဖိုးက9ပါအနံတန်ဖိုးဒီ10ပါအမြင့်တန်ဖိုးက6ပဲဖြစ်ပါတယ်ဒါဆိုရင်ဆရာတို့လိုချင်တဲ့တန်ဖိုးရပါပြီ9 8လီ82ဆရာတို့6နဲ့ထပ်မြောက်ပါမယ်6နှစ်လီ7နှစ်2ရေတစ်တင်ပါတယ်ခွန်6လီ42ပါဒါဆိုရင်ရလာတော့တန်ဖိုးဒီ43ပါဒါကြောင့်430နုတဲ့တန်ဖိုးရှာသည့်အတွက်ကုဘနဲ့ထည့်ပေးရပါမယ်ပေးထားသော unit သည်မီတာဖြစ်သည့်အတွက်ဆရာတို့ကကုဘမီတာပဲဖြစ်ပါတယ်အားလုံးရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်ဒါဆိုရင်ဆရာတို့ကနောက်ဆုံးပု္ပ္ပာလေးကြည့်ပါမယ်နံပါတ်စာလုံးအလျားတန်ဖိုးအနံတန်ဖိုးအမြင့်တန်ဖိုးကြည့်ပါမယ်ဆရာဒီပုံလေးကိုယူဆလိုက်ပါမယ်အလျားက9စင်တီမီတာအနံက5စင်တီမီတာအမြင့်က9စင်တီမီတာပါအနားဆောင်အားလုံးတူညီမှုမရှိသည့်အတွက်တောင်းမှန်စတူကန်တုံးပဲဖြစ်ပါတယ်ဒါကြောင့်ဆရာတို့အသုံးပြုရမယ့်ပုံသင်နည်းသည်တောင်းမှန်စတူကန်တုံးဤဒုတယ်ပဲဖြစ်ပါတယ်တောင်းမှန်စတူကန်တုံးဤဒုတယ်ကိုလိုချင်ရင်အလျားအမြောက်အနံအမြောက်အမြင့်ပဲဖြစ်ပါတယ်အလျားတန်ဖိုးသိရမယ်အနံတန်ဖိုးသိရမယ်အမြင့်တန်ဖိုးသိရပါမယ်ဆရာအလျားကိုခွန်လို့ထည့်လိုက်ပါတယ်အနံကိုဆရာ9လို့ထည့်လိုက်ပါမယ်အမြင့်တန်ဖိုးဒီဆရာတို့ကခွန်ပဲဖြစ်ပါတယ်ခွန်9လီက35ပါခွန်နဲ့မြောက်ပါမယ်ခွန်9လီ35 9ရေ3မှတ်ခွန်3လီ21ကို3ပေါင်းတော့ဆရာတို့က24ပဲဖြစ်ပါတယ်ဒါကြောင့်ရလာတော့တန်ဖိုးဒီ245ပါဒုတယ်လို့ပြောသည့်အတွက်ကုဘထည့်ရပါမယ်ပေးထားသော unit သည်စင်တီမီတာဖြစ်သည့်အတွက်ကုဘစင်တီမီတာပဲဖြစ်ပါတယ်ပု္ပ္ပာနံပါတ်စာလုံးရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်ဒါဆိုရင်ဆရာတို့ကနံပါတ်19မှာပု္ပ္ပာခွဲ6ပုဒ်ရှိပါတယ်ဒီမှာဆရာ2ပုဒ်တွက်ပြပြီးပါပြီကြံတဲ့ပု္ပ္ပာတွေကိုကိုယ်တိုင်တွက်ကြည့်ပါသင်ကြားရေးလမ်းစဉ်ရဲ့ခွန်မှန်မှာဆရာလင်းချပေးထားပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ